မင်္ဂလာပါခင်ဗျာ။ယခုချိန်ကစပြီး2024ခုနှစ်မေလ30ရက်နေ့ညပိုင်းမှာတင်ပြပေးမယ့် Radio NUG စီးရီးသတင်းများကိုဖတ်ကြားတင်ပြပေးတော့မှာဖြစ်ပါတယ်။ကျွန်တော်ကတော့ຫນွေဦးမောင်ပါ။ပထမဦးဆုံးတင်ဆက်ပေးမယ့်သတင်းကတော့ဒုတိယဗိုလ်ချုပ်ကြီးအောင်ဆိုင်လာ KIA စစ်ဦးစီးချုပ်အဖြစ်ခန့်အပ်ခံရမှုကိုဝမ်းမြောက်ကြောင်းကချင်ပြည်နယ်ပညာရပ်ဆောင်တက္ကသိုလ်ကထုတ်ပြန်ခဲ့တဲ့သတင်းကိုတင်ဆက်ပေးပါမယ်။စာရေးဆရာတဦးဖြစ်တဲ့ဒုတိယဗိုလ်ချုပ်ကြီးဝမ်ခန့်အောင်ဆိုင်လာကိုကချင်လွတ်လပ်ရေးတပ်မတော် KIA ကစစ်ဦးစီးချုပ်အဖြစ်ခန့်အပ်လိုက်တဲ့အပေါ်ဝမ်မြောက်ဂုဏ်ယူကြောင်းကချင်ပြည်နယ်ပညာရပ်ဆောင်တက္ကသိုလ် KSCU ကထုတ်ပြန်ပြောဆိုလိုက်ပါတယ်။မေလ23ရက်နေ့ကအသေးရောဂါနဲ့ကွယ်လွန်သွားတဲ့ KIA စစ်ဦးစီးချုပ်ဖြစ်တဲ့ဒုဗိုလ်ချုပ်ကြီးခေါင်လွှမ်းနေရာမှာဒုစစ်ဦးစီးချုပ်ဖြစ်တဲ့ဗိုလ်ချုပ်အောင်ဆိုင်လာကိုမေလ18ရက်နေ့မှာအစာထိုးခန့်အပ်တာဝန်ပေးခဲ့တာဖြစ်ပါတယ်။စာရေးဆရာဆရာကြီးဝမ်ခန့်အောင်ဟာကချင်ပြည်နယ်ပညာရပ်ဆောင်တက္ကသိုလ်မှာရှိတဲ့ School of Arts and Sciences SAS, School of Nursing Science SNS, School of Technology SOT, School of Economics SOE တို့ကပထမနှစ်သင်တန်းများနဲ့ School of Medical Science SMS ရဲ့ Foundation Year အတွက်မြန်မာစာဌာနကမြန်မာစာသင်ယူအဖြစ်တင်ကြားဖို့ချနေတဲ့မြမစကပြေရွေးချယ်ချက်အတွက်ဟျူကောင်သိမ့်ပေါ်စာအုပ်နဲ့မြမကပြာရွေးချယ်ချက်အတွက်အလဘရင်မအိန်ရောစာအုပ်တို့ကိုရေးသားခဲ့သူလို့ KSCU ကအသိပေးထားပါဗျ။ KSCU ဟာအမျိုးသားညီညွတ်ရေးအစိုးရ NUG ပညာရေးဝန်ကြီးဌာနမူပါဒနဲ့အညီကချင်လွတ်လပ်ရေးအဖွဲ့ KIO ကဖွဲ့စည်းပေးထားတဲ့ဂျားကာလာနိုင်ငံရေးအတိုင်ပင်ခံအဖွဲ့ KPICT တို့ပူးပေါင်းဖွင့်လှစ်ထားတာဖြစ်ပြီး CDM ဆရာဆရာမများဦးဆောင်တင်ကြားပေးနေတဲ့တက္ကသိုလ်ဖြစ်ပါတယ်။ KSCU ရဲ့အဓိပတိမှာ KIO အုပ်ချုပ်ရေးအဖွဲ့ဖြစ်တဲ့ကချင်လွတ်လပ်ရေးကောင်စီ KIC ဒုဥက္ကဋ္ဌဒုဗိုလ်ချုပ်ကြီးခွန်မော်လို့သိရပါတယ်။KIA စစ်ဦးစီးချုပ်ဖြစ်လာတဲ့ဒုဗိုလ်ချုပ်ကြီးအောင်ဆိုင်လာဟာတနအိဒေသမှာကျောင်းဆရာလုပ်ခဲ့သူဖြစ်ပြီး KIA တက်ထဲဝင်ရောက်အမှုထမ်းခဲ့တာကြောင့်စာရေးဆရာကျောင်းဆရာနိုင်ငံရေးသမားထောက်လှမ်းရေးညွှန်မှုစတဲ့ကဏ္ဍတွေမှာကျင်လည်ခဲ့က KIA ဒုစစ်ဦးစီးချုပ်အဖြစ်2015နှစ်ကုန်ပိုင်းကစပြီး6နှစ်နီးပါးတာဝန်ထမ်းဆောင်ခဲ့သူလို့လည်းသိရပါတယ်ခင်ဗျာဆက်လက်ပြီးချောင်းမှာခီးသွွားကားတွေကိုစစ်ဆေးနေတဲ့စစ်သားများကိုတိုက်ခိုက်ခဲ့ရာ3ဦးသေဆုံးခဲ့တဲ့တဲ့ရင်ကိုတင်ဆက်ပေးပါမယ်။စကိုင်းတိုင်းချောင်းဦးမြို့နယ်တွေကမြပလဲစီဆိုင်ကိတ်ကနေထွက်လာကြတဲ့အကြမ်းဖက်စစ်သားတွေကိုတိုက်ခိုက်ခဲ့ရာစစ်သား3ဦးသေဆုံးသွားခဲ့တယ်လို့မုံရွာခရိုင်အမှတ်17တဲ့ရင် People Defense Force စောက်မုံရွာတပ်ဖွဲ့ကပြောပါတယ်။မနေ့မေလ29ရက်မနက်9နာရီခွဲခန့်အချိန်ကမုံရွေးတိုးဂိတ်အနီးလမ်းသွားလမ်းလာပြည်သူတွေကိုဒါစီစစ်ဆေးနေတဲ့အကြမ်းဖက်စစ်သား3ဦးမိုင်းကွင်းထဲကိုရောက်ရှိလာချိန်မှာပရိသတ်မိုင်း3လုံးနဲ့ဖောက်ခွဲတက်ခိုက်ခဲ့တာလို့သိရပါဗျ။မိုင်းခွဲတက်ခိုက်ခံလိုက်ရတာကြောင့်အကြမ်းဖက်စစ်သား3ဦးသေဆုံးသွားချိန်မှာကြံနေတဲ့စစ်သားတွေကလက်နက်ကြီးလက်နက်ငယ်တွေနဲ့ရန်တမ်းပစ်ခတ်ခဲ့ပေမဲ့အဲ့ဒီနေရာမှာအရက်သားပြည်သူတွေအများအပြားရှိနေတာကြောင့်ဒေါ်လန်ရေးရဲဘော်တွေဘက်ကပြန်လည်ပစ်ခတ်တာမဟုတ်ပဲစုခွာခဲ့တယ်လို့ဆိုပါတယ်။ဒါကြောင့်မိဘပြည်သူများအနေနဲ့လမ်းပေါ်မှာစစ်သားတွေရှိနေချိန်မှာစစ်သားတွေနဲ့အနီးကပ်မနေပဲအတက်နိုင်ဆုံးရှောင်ချားကြဖို့မဖြစ်မနေခရီးသွားလာနေကြတဲ့ခရီးသွားပြည်သူတွေအနေနဲ့ဂရုတစိုက်သွားလာဖို့နဲ့ပြည်သူကာကွယ်ရေးအဖွဲ့တွေရဲ့ထုတ်ပြန်ကြေညာချက်တွေကိုလေးစားလိုက်နာကြဖို့မြစ်တာရက်ခံထားပါတယ်။အဆိုပါတိုက်ခိုက်မှုကိုမုံရွာခရိုင်အမှတ်17တပ်ရင်း People Defense Force စောက်မုံရွာတပ်ခွဲ1မုံရွာခရိုင်တပ်ရင်း17တပ်ခွဲ3တပ်စုနှင့် UV Corps Revolution Force မုံရွာခရိုင်တပ်ရင်း24တပ်ခွဲ1တပ်ခွဲ2နဲ့ကနောင်မင်းသားကြီးပြည်သူ့ကာကွယ်ရေးတပ်ဖွဲ့တို့ကပူးပေါင်းလှုပ်ဆောင်ခဲ့တာဖြစ်ပါတယ်ခင်ဗျာဆက်လက်ပြီးတော့နတ်မောင်မှာစစ်တပ်စစ်ကြောင်းကိုတိုက်ခိုက်မှုစစ်သား3ဦးသေဆုံးပြီးဗိုလ်ကြီး2ဦးဒဏ်ရာရခဲ့တဲ့တဲ့တင်ကိုတင်ဆက်ပေးပါမယ်မကွေးတိုင်းနတ်မောင်မြို့နယ်မှာအကြမ်းဖက်စစ်တပ်စစ်ကြောင်းကိုဒေါ်လာရေးအဖွဲ့တွေပူးပေါင်းတိုက်ခိုက်ခဲ့ရာစစ်သား3ဦးသေဆုံးပြီးဗိုလ်ကြီးအဆင့်ရှိသူ2ဦးပြင်းထန်စွာဒဏ်ရာရရှိသွားတယ်လို့နတ်မောင်ပကဖတောင်းရှိသူကပြောပါတယ်။မေလ29ရက်မနက်9နာရီကအချိန်ကနတ်မောင်မြို့နယ်ကြောက်စဲကုန်းကျေးရွာကဒေသခံတဦးကိုဖမ်းဆီးပြီးလမ်းပြအဖြစ်ခေါ်ဆောင်လာတဲ့စစ်တပ်စစ်ကြောင်းကိုဒေါ်လန်ရေးအဖွဲ့တွေက89မမတွေနဲ့ပြစ်ခတ်တိုက်ခိုက်ခဲ့ရာစစ်သား2ဦးသေဆုံးသွားတယ်လို့ဆိုပါတယ်။အဲ့ဒီစစ်ကြောင်းဟာမနက်9နာရီခွဲကအချိန်မှာမိုင်းဝင်းအတွင်ဆက်လက်တုံးဝင်လာတဲ့အတွက်မိုင်းဆွဲတက်ခိုက်ခဲ့ရာအကြမ်းဖက်စစ်သား2ဦးသေဆုံးပြီးဗိုလ်ကြီး2ဦးပြင်းထန်စွာဒဏ်ရာရရှိခဲ့တယ်လို့
အခြားစစ်သားတွေကလည်းတရားရသွားတယ်လို့နတ်မောက်ပခဖကအသိပေးထားပါတယ်။အကြမ်းဖက်စစ်တပ်ဘက်က89မမတွေလက်နက်ငယ်တွေနဲ့ပြန်လည်ပစ်ခတ်ခဲ့ပြီးစစ်ကြောင်းပြန်ဆုတ်သွားပြီမဲ့နေခင်းပိုက်မှာအင်အားတရာကျော်နဲ့ပန်းညိုကြီးရွာမှာပြန်လည်တက်ဆွဲနေတယ်လို့သိရပါတယ်။ဒီတက်ခိုက်မှုကိုနတ်မောက်ပခဖမြို့သစ်ပခဖအောင်ဆန်းလန်းနတ်မောက်ငပြေမပျောက်ကြားတက်ဖွဲ့ဂျိုးဂျာနီစက်တက်နတ်903တရင်တက်ခွဲတဲ့ဂနုံ PDF နတ်မောက်903တက်ခွဲ3တိုက်တောင်းတက်ဖွဲ့902တရင်နဲ့နတ်မောက်ကြားတက်ဖွဲ့တို့ပူးပေါင်းလှုပ်ဆောင်ခဲ့တာဖြစ်ပါလေခင်ဗျာဆက်လက်ပြီးစစ်အုပ်စုပိုင်းမြဝတီပန်ဆောင်စစ်သားတွေကိုလက်ပစ်ပုံးပြစ်တွင်တက်ခိုက်ခဲ့တဲ့တရင်ကိုတင်ဆက်ပေးပါမယ်ရန်ကုန်မြို့တော်တောင်းကလာမြို့နယ်တဲကဝေစရန်တာလမ်းပေါ်မှာရှိတဲ့အကြမ်းဖက်စစ်အုပ်စုပိုင်းမြဝတီပန်ကအဆောင်စစ်သားတွေကိုလက်ပစ်ပုံးပြစ်သွင်းပြီးတိုက်ခိုက်ခဲ့တယ်လို့ရန်ကုန်မြို့ပြပျောက်ကြားတပ်ဖွဲ့ရန်ကုန်အာမေဝိုင်းကအသိပေးထားပါတယ်မနေ့မေလ29ရက်ည6:45မိနစ်ခန့်မှာအကြမ်းဖက်စစ်အုပ်စုပိုင်းမြဝတီပန်ဆောင်စစ်သားတွေကိုတိုက်ခိုက်ခဲ့ရမှာကင်းဆောင်နေတဲ့အကြမ်းဖက်စစ်သားတွေထိခိုက်ဒဏ်ရာရသွားနိုင်တယ်လို့ဆိုပါတယ်ဒီတိုက်ခိုက်မှုကိုအနောက်ပိုင်းခရိုင်ပြည်သူ့ကာကွယ်ရေးအဖွဲ့ပကဖာနဲ့မဟာမိတ်ဖြစ်တဲ့ရန်ကုန်အာမေ YA တို့ပူးပေါင်းလှုပ်ဆောင်ခဲ့တာဖြစ်ပါတယ်။အကြမ်းဖက်စစ်ကောင်ဆောင်မင်းအောင်လှိုင်နဲ့ဆက်ဆက်နေသူအားလုံးနဲ့မတရားတဲ့ဥပဒေတွေထုတ်ပြီးပြည်သူလူထုကိုစစ်မှုထမ်းရေးအားပေးအားမြောက်ပြုနေသူတွေကိုထိထိရောက်ရောက်တိုက်ခိုက်သွားမယ်လို့ UG ရဲဘော်တွေကအသိပေးထားပါတယ်။ဒါကြောင့်မိဘပြည်သူများအနေနဲ့အကြမ်းဖက်စစ်ကောင်စီနဲ့ပတ်သက်တဲ့နေရာတွေကိုရှောင်ရှားကြဖို့လည်းမြစ်တာရက်ခံထားပါတယ်ခင်ဗျာ။ဆက်လက်ပြီးကျုံတို့ရှိကိုထူကိုထအကြောင်းတကြောင်းအားဂနုံစစ်ကြောင်းမှရဲဘော်များထောက်ပံ့လှူဒန်းခဲ့တဲ့တဲ့တင်ကိုတင်ဆက်ပေးပါမယ်။ဂရင်ပြည်နယ်ကျုံတို့ရှိကိုထူကိုထအကြောင်းတကြောင်းအားဂနုံစစ်ကြောင်းမှရဲဘော်များထောက်ပံ့လှူဒန်းခဲ့ကြောင်းကိုမေးလာနောက်ဆုံးပတ်မှာဂနုံစစ်ကြောင်းမှအသိပေးဖော်ပြပါရတယ်။မကြာမီကာလတွင်ကျောင်းများပြန်လည်ဖွင့်လှစ်နိုင်တော့မည်ဖြစ်သည့်အတွက်လိုအပ်သည်များအသုံးပြုနိုင်ရန်ကျုံတို့မြို့နယ်အတွင်းရှိကိုထူကိုထအကြောင်းတကြောင်းအားဂနုံစစ်ကြောင်းမှရဲဘော်များသည့်ပြည်သူလူထု၏ပံ့ပိုးကူညီငွေထဲမှ၅သိန်းကျပ်တတိအားတွားရလူဒဏ်ပေးခဲ့တယ်လို့ဖော်ပြပါတယ်။ဂနုံစစ်ကြောင်းသည်စစ်ကောင်စီအားစန့်ကျင်ဒေါ်လာနေသည့်ဒေါ်လာရင်းအင်အားစုတစ်ရက်လည်းဖြစ်ပါရယ်ခင်ဗျာ။ယခုဆက်လက်ပြီးနောက်ဆုံးသတင်းအနေနဲ့ရှမ်းမြောင်းနယ်ကချင်အဆက်ရွှေလီကျိုင်ဝမ်းဒေသမှာ KIA ကတပ်မဟာအသစ်တစ်ခုတိုးချဲ့ဖွဲ့စည်းခဲ့တဲ့သတင်းကိုတင်ဆက်ပေးပါမယ်။စစ်ကောင်စီတပ်ကိုအထိနာအောင်တိုက်ခိုက်နေတဲ့ကချင်လွတ်လပ်ရေးတပ်မတော် KIA ကရှမ်းမြောက်နယ်ကချင်အဆက်ရွှေလီကျိုင်ဝမ်းဒေသမှာတပ်မဟာအသစ်တစ်ခုတိုးချဲ့ဖွဲ့စည်းလိုက်တယ်လို့ကချင်တရင်ရင်းမြစ်တွေကပြောပါရယ်။ရခိုင်ကကချင်ပြည်နယ်နဲ့ရှမ်းမြောက်ဒေသမှာတပ်မဟာ30ခုသာရှိခဲ့တဲ့ KIA အနေနဲ့တပ်မဟာ7ကိုတိုးချဲ့ဖွဲ့စည်းခဲ့တာလို့ဆိုပါရယ်။ KIA ဟာစစ်ဦးစီးချုပ်အသစ်ကိုမေလ17ရက်နေ့မှာခန့်အပ်တာဝန်ပေးခဲ့ပြီးနောက်တမဟာအသစ်တစ်ခုကိုတိုးချဲ့ဖွဲ့စည်းလိုက်တာလည်းဖြစ်ပါတယ်။တိုင်းရင်းသားအရေးလိမ့်လာနေသူဦးမမောင်စုက KIA ကအသစ်ဖွဲ့စည်းလိုက်တဲ့တမဟာ7ကိုရခိုင်ဝိုင်းမော်စတုံးဒေသတမဟာ9ကတမဟာမူဦးစီးနေတာလို့သိရကြောင်းသူ့ရဲ့လူမှုကွန်ရက်စာမျက်နှာမှာဖော်ပြထားပါတယ်။တမဟာ7ကိုမန်ဝင်းကြီးဒေသမှာဗဟိုပြုဖွဲ့စည်းရလို့လည်းသိရပါတယ်။မန်ဝင်းကြီးဒေသဟာရွှေလီမြစ်တစ်ဖက်ကနန်ခမ်းအနောက်ဘက်မှာတည်ရှိနေပါတယ်။နန်ခမ်းနဲ့ရွှေလီမြစ်ချားသလိုပြည်နယ်လဲချပါတယ်ကချင်ပြည်နယ်ထဲလဲပါဝင်ပါတယ်မန်ဝင်းကြီးဒေသဟာအရင်တက်မဟာတုံးနယ်မြေတဲကဖြစ်ပေမဲ့ဗမော်ဘက်ကအာယုံဆိုင်နေတဲ့တက်မဟာတုံးနယ်မြေတဲကခွဲထုတ်လိုက်တဲ့ဒေသလဲဖြစ်ပါတယ်လို့ရေးသားထားပါတယ်မန်ဝင်းကြီးဟာကချင်နဲ့ရှမ်းပြည်နယ်ဆက်ဆက်နေတဲ့နေရာမှာရှိပြီးရှမ်းမြောက်မှာရှိတဲ့ KIA တက်မဟာတုံးကူနဲ့ကချင်မှာရှိတဲ့ KIA တပ်ဖွဲ့များဆက်ဆက်တဲ့နေရာကအရေးပါတဲ့ဒေသဖြစ်တယ်လို့ဆိုပါတယ်ဒါအပြင်မန်ဝင်းကြီးဒေတာဟာစီးပွားရေးအရာတရုတ်နဲ့နယ်စပ်ကုန်သွယ်ရေးမှာအရေးပါတဲ့ဒေတာဖြစ်ပါတယ်။မန်ဝင်းကြီးနဲ့တရုတ်ပြည်နုံတောင်းနုံတောင်းဟာနတ်ဝန်ချောင်းရွှေလီမြစ်ထဲစီးဝင်တဲ့ချောင်းချားတယ်ဆိုပေမဲ့တရုတ်ပြည်ဘက်ခြမ်းမှာနတ်ဝန်ချောင်းကူတရာထိုးတာလို့ကားကြီးတွေကောင်းကောင်းကူးနိုင်ပါတယ်။နုံတောင်းကနေရွှေလီအထိရှစ်လန်းသွားကားလမ်းမကြီးဖြူးနေပြီးတနာရီမကြာပဲရွှေလီရောက်နိုင်ပါတယ်။မန်ဝင်းကြီးနုံတောင်းဂိတ်ဟာနှစ်နိုင်ငံနယ်စပ်ကုန်သွယ်ရေးတရားဝင်ဂိတ်ထဲမှာမပါဝင်ပေမဲ့ပမာဏကြီးမားတဲ့မောင်ခိုနယ်စပ်ကုန်သွယ်ရေးဂိတ်လို့ဆိုရပါမယ်လို့လည်းဥမမောင်စိုးကရေးသားထားပါတယ်။ဒါဟာနိုင်ငံရေးစစ်ရေးစီးပွားရေးအရာအရေးပါတဲ့နေရာမှာ KIA ကတပ်မဟာအသစ်တစ်ခုထပ်မံဖွင့်လှစ်လိုက်တယ်လို့ဆိုပါတယ်။
KIA အနေနဲ့ကချင်နဲ့ရှမ်းမြောက်မှာရှိတဲ့စစ်ကောင်စီတပ်စခန်းတွေကို2023အောက်တိုဘာ16ရက်နေ့ကစပြီးစခန်းတိုင်းတပ်ခတ်မှုတွေဆင်နွှဲခဲ့ပြီး2024ခုနှစ်မတ်လ9ရက်နေ့မှာထိုးစစ်အရှိန်မြင့်ခဲ့ရာကချင်ပြည်နယ်ထက်ကဝိုင်းမော်မိုးမောက်ဗမော်မန်စီဖားကန်တနိုင်းလိုင်စာအနီးတစ်ဝိုက်နဲ့စုံပရာပွန်စတဲ့နေရာတွေကစစ်ကောင်စီတပ်စခန်းကြီးငယ်တရာကျော်ကိုတိုက်ခိုက်သိမ်းပိုက်ထားပြီးဖြစ်တယ်လို့လည်းသိရှိရပါတယ်ခင်ဗျာယခုတင်ပြပေးခဲ့တဲ့စီရေးသတင်းတွေကိုတော့ Radio NUG သတင်းတောက်ကိုမင်းတီဟန်နဲ့ကိုခန့်တို့မှပေးပို့ပေးထားတာဖြစ်ပါတယ်ခင်ဗျာ